မင်္ဂလာပါရှင်ဒီကနေ့2023ခုနှစ်ဧပြီလ23ရက်မြန်မာတက်ဂရိတ်1329ခုနှစ်29ခုတကူးလာပြည့်ကျော်စနေရက်ကျွန်တော်အနေနဲ့ညလွတ်တဲ့အာရှအသံ ရတယ်မှာတော့ဆက်ကြည့်ကြကြလည်းတည်ပြီးပါပြီကျွန်တော်ရင်းငိုင်းကော်မရှင်ကလည်းနောက်လာတဲ့ရင်းပြီးတွေ့တယ်အခုကျွန်တော်တို့လည်းနောက်တာညီမောင်ညီမကိုဆက်ကြည့်ပါတယ်အခုလည်းကျွန်တော်တို့နားမကောင်းရင်မှာစမန့်ပြုပြီးတော့ထွက်နေချင်းမှဆုံးဖို့အတွက်စီစဉ်ထားပါတယ်ပြီးအောင်စုံရင်းချင်ရေးကော်မရှင်နဲ့ ပခန့်ကြီးနယ်စစ်တွေမြို့နယ်ဆက်ယုံစုရက်ကွက်ကစစ်မှုရန်ဟောင်းအင်အား၆လုံးမဲ့ဧရိယာထဲမှာပါဝင်နေတဲ့ကျူးကျော်တဲ့223ကိုတိနယ်အစိုးရအဖွဲ့အစည်းနဲ့မင်းကြီးကစပြီးနေငံတို့ချဲ့ရက်ကွက်ကိုပြောင်းရွှေ့ပေးနေပါတယ်စစ်မှုရန်ဟောင်းအင်အား၆မဲ့မြေအီကခြောက်အီကပေါ်မှာရှိနေတဲ့ကျူးကျော်တဲတွေကိုအစိုးရကရွှေ့ပေးနေတာဖြစ်တယ်လို့ဆက်ယုံစုရက်ကွက်အုပ်ချုပ်ရေးမှူးဦးညွ
ဒီနေ့မနက်ပိုင်းအထိတဲလုံ၈၀လောက်ကျောင်းရှိပြီးဖြစ်ပြီးအားလုံးကြောင့်မို့အတွက်အချိန်လေးရက်လောက်ကြာနိုင်တယ်လို့လည်းဦးညွန်ဝင်းကပြောပါရယ်။အဲ့ဒီ ကျူးကျော်ဒဲရီဟာမင်းကန်တိုးချဲ့ရက်ကွက်မှာမိမိတို့ဘာသာပြန်ဆောက်ရမှာဖြစ်ပြီးဒီနေ့အစိုးရကမြေအကျဉ်၂၀-၃၀စီပြန်ပေးထားတာဖြစ်ပါရယ်။ အဲ့ဒီကျူးကျော်တဲ့နှစ်ရာကျော်ဆိုတာဟာစစ်မှုရန်ဟောင်းအင်အားစောင့်မဲ့ဧရိယာတဲ့ပါဝင်နေတဲ့အရေးအတွက်သာဖြစ်ပြီးစစ်ရုံစီရက်ကွက်မှာကျူးကျော်တဲ့စုစုပေါင်းဆိုရင်၁၀၀၀ကျော်လောက်ရှိနိုင်တယ်လို့လည်းပြောပါရယ်။အဲ့လိုပြောင်းရွှေ့ပေးဖို့အတွက်ဧရိယာတဲ့ပါဝင်နေတဲ့ဒဲတွေကိုတိကျတဲ့နှစ်လလောက်ခဲကစည်ရင်းတွေကောက်ယူခဲ့ပြီးအငင်းပွားမှုတွေမဖြစ်အောင်နေထိုင်သူတွေကို
ကျွန်တော်တို့ရဲ့ဒီနိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးရေးကိုယ်စားလှယ်အဖွဲ့ DBN နဲ့ပြည်အောင်စုငြိမ်းချမ်းရေးကော်မရှင်တို့ဒီလကုန်မှာတွေ့ဆုံဆွေးနွေးသွားမယ်လို့ညီချင်းရေးကော်မရှင်အဖွဲ့ဝင်ဦးအောင်စိုးကပြောပါတယ်။လာမယ့်ဒုတိယအကြိမ်၂၄ရာစုပင်လုံးညီလာခံမှာအားလုံးပါဝင်နိုင်မှုအတွက်ညှိနှိုင်းကြမှာဖြစ်တယ်လို့ဦးအောင်စိုးကပြောပါတယ်။ ဟုတ်ကဲ့ဟိုသဘောတူညီချက်တွေကညာတာမိသားပါခင်ဗျာ။ဒါဒါပြီးတော့ဒီဒါဖြစ်တာကိုကျွန်တော်တို့လာမယ့်၂၄ရာစုမှာဟိုတောင်းတုံးဘယ်လိုလုပ်နိုင်မလဲဆိုတော့ဖြတ်ကြည့်မှာပေါ့ဗျာ။ဒါပါပဲဒီမှာအားလုံးပါဝင်နိုင်အောင်ဟုတ်ကဲ့။ ဒီပီအန်အဖွဲ့နဲ့ပြည်အောင်စုငင်းချင်ရေးကော်မရှင်တို့ဟာဧပြီလ၂၈ရက်နေ့၂၉ရက်နေ့တွင်မှာထိုင်းနိုင်ငံချင်းမိုင်မြို့မှာတွေ့ဆုံဆွေးနွေးကြမှာဖြစ်တယ်လို့သိရပါတယ်။ဒုတိယအကြိမ်၂၈ရာစုပင်လုံးညီလာခံကိုမေလ၁၁ရက်နေ့ကစတင်ပါဝင်ရာထားတယ်လို့လည်းဦးအောင်စိုးကပြောပါတယ်။အဆိုရနဲ့ပြည့်ရက်စာချုပ်မှာလက်မှတ်မထိုးရသေးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေပါဝင်နေယူ
ဒီနေ့ဝင်ကြီးဌာနရဲ့လုံခြုံရေးအရာဆိုပြီးတက်မရော့ကကြောင်းရွှေ့ခိုင်းထားတဲ့နေပြည်တော်ဆရာတီရီမျိုးနဲ့လွှဲကြီးမန်ကြီးရွာကဒေသခံတွေဟာဒီကနေ့ရန်ကုန်မြို့မှာတရင်စာရှင်လင်းပွဲပြုလုပ်ခဲ့ကြပါတယ်။ရွာသားတွေနေထိုင်နေတဲ့ရွာမြေ21အီကာကိုတင်ယူပြီးရွာသားတွေကိုအတင်းအဓမ္မရွှေ့ပြောင်းခိုင်းတာဟာမျှတမှုမရှိဘဲပြည်သူတွေရဲ့အခွင့်အရေးတွေဆုံးရှုံးနေရတဲ့အတွက် သဆိုင်ရာအစိုးရအဖွဲ့တရားတရင်စာရှင်းလင်းပွဲလုပ်တာလို့တရင်စာရှင်းလင်းပွဲတာဝန်ခံကိုခွန်အားတိုက်ကပြောပါတယ်။ရဲ့ကြီးကြီးရွာကရွာသားတွေနေနေတဲ့ရွာ21အီကောက်ကိုတကဆိုင်လိုက်ပြီးတော့ရွာသားတွေကိုအင်အားဓမ္မပေါ့နော်ရွှေ့ပြောင်းမှုအတွက်မုံထုတ်တဲ့စာကိုတရားဝင်ထုတ်ပြန်လိုက်တယ်ဗျာ။ဒါမြတ်တမှုမရှိဘူးသူတွေနေနေကတော့ရတင်းရိုက်ခိုက်တဲ့အခွင့်အရေးတွေဆုံးရှုံးနေတယ်ဆို
ဒီနေ့ကတော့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 
အဲ့ဒီနေအင်းတွေကိုကျူးကျော်ဝင်ရောက်နေထိုင်သူတွေရဲ့အင်းတွေဆိုပြီးဆိုင်းဘုတ်လိုက်တက်ကကိုနီကိုဟန်ရဲ့အေဘရာလာကောင်မှအပြီးပြောင်းရွှေ့ကြဖို့ကြေညာချက်ထုတ်လိုက်တာဖြစ်တယ်လို့လည်းပြောပါရယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးအ мян ဆုံးရုပ်သိမ်းပေးဖို့ကရင်အမျိုးသားပါတီကရင်မျိုးဆက်တွေလူငယ်ကရင်မျိုးသမီးအစည်းအရုံးကရင်ပြည်သက်ပါတီစတဲ့အဖွဲ့တွေကတက်မရောနဲ့အစိုးရကိုဒ
ဒီကနေ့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 
name is Sarah in a better be, who come to winter, Ufit, and I should think I have a cool of your barishin. ဟုတ်ပါတယ်အဲဒီပရိုဂရမ်ဒီဆွေးမှာအခုဆိုလို့ရှိရင်NCA မှာကိစ္စတွေနောက်တစ်ခါကျွန်တော်တို့မျိုးသားပေါင်းစည်းရေးကိစ္စတွေဒါတက်ရေးကြီးနေတယ်ကွာနောက်တစ်ခါကျွန်တော်တို့အထက်မှာဖြစ်နေတဲ့မွန်နပါတီတုံးမာတီကိုင်းနေတယ်လေအဲ့ဒါကိုလည်းသူကြီးညွှန်မှုအတွက်ကိုလည်းပါတယ်ဒီကရင်နဲ့ဖြစ်တဲ့ကိစ္စတွေရောအားလုံးပါတယ်လေ NCA လက်မှတ်ထိုးတဲ့ကိစ္စအပါအဝင်ကျန်တဲ့ကိစ္စတွေအားလုံးကိုပြန်လဲဆွေးနွေးပြီးတော့ပြန်လဲသုံးသပ်မယ်ဒီဘဟုလုံးဆောင်လုပ်ထားတဲ့ဟာတွေအားလုံးကိုတက်အတီးတူချက်ကိုအဲ့ဒီဘဟုကော်မတီစည်းဝေးမှာရယူရမယ်အခုကျင်းပနေတဲ့မွန်ပြည်တက်ပါတီရဲ့ဘဟုကော်မတီစည်းဝေးဟာညီလာခံကနေသတ်မှတ်ထားတဲ့ 1995ခုနှစ်မှာမြန်မာစစ်အစိုးရနဲ့အပြစ်ခတ်ရစေးသဘောတူညီမှုရယူခဲ့ပြီးနေချားဆောင်တဲ့ပြောင်းလဲဖွဲ့စည်းရေးကိုလက်မှတ်ခံခဲ့တာကြောင့်2010ခုနှစ်စက်တင်ဘာလကစလို့အပြစ်ခတ်ရစေးပြက်ပြဲသွားခဲ့ပါတယ်။အိမ်နောက်2019ခုနှစ်ဖေဖော်ဝါရီလမှာပြည်ထောင်စုငြိမ်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီနဲ့အပြစ်ခတ်ရစေးပနာမသဘောတူညီလက်မှတ်ရေးထိုးထားတဲ့တိုင်းဒေသနဲ့နိုင်ငံဖွဲ
ဒီလိုအဂတိလိုက်စားမှုတိုက်ချက်ရေးကော်မရှင်ကစပူတီရီမြို့မှာအမှတ်တရရစကံမှာအမှုဖွင့်တိုင်ကြားထားပါတယ်။ဒီလိုအဂတိလိုက်စားမှုတိုက်ချက်ရေးကော်မရှင်ကစစ်ဆေးရေးမှုဦးအောင်မြင့်စောကတရားလုံးလုပ်ပြီးမင်းကတိုင်ကြားထားတာလို့စပူတီရီမြို့မှာအမှတ်တရရစကံမှုတူရဲမှုမြင်ထေကပြောပါတယ်။ ဒီတော့အဂတိလိုက်ချက်ရေးကော်မရှင်ကဒီကနေပြီးတော့ဆွမ်းလာတယ်ဥပ္ပိုလ်တရားဝင်ဆိုတော့ဇမုတိရီမျိုးနဲ့ဥပ္ပိယာပြည်နော်တိုင်ချက်တော့2019ခုနှစ်အဂတိလိုက်ချက်မှုတိုက်ချက်ရေးဥပ္ပိုလ်ကမှာပြည်တော်တရားဝင်ဟိုတော့50နဲ့6နဲ့ဖွင့်တာပေါ့နော်ပြည်မှုကျူးလွန်တဲ့အတွက်အမှုဖွင့်တိုင်ကြားပါဒီဒီနောက်ပဲတူတူကတော့ပါတယ်ဗျဒါပေမဲ့စစ်စစ်ပေါ်ပေါ်တဲ့အချက်တွေပါလေကသူတို
ဥကျော်သူရဝင်ဟာမြို့နယ်ဥပဒေအရာရှိရဲ့လုံပိုင်ခွင့်အာဏာကိုအလွဲသုံးစားလုပ်ပြီးစပူတီဗီမြို့နယ်အမှတ်၈ရက်စခန်းမှာတရားစွဲဆိုခံရတဲ့ဥဖိုးလုံးရဲ့တမက်ဖြစ်သူဦးသက်ထွန်းအောင်စီကနေငွေကြေးတိန်း၂၀ကိုလက်ငွေအဖြစ်ရယူခဲ့တယ်ဆိုတာပေါ်ပေါက်လာတဲ့အတွက်အခုလိုမှုဖွင့်တိုင်ကြားခံရတာဖြစ်ပါတယ်။စပူတီဗီမြို့မှာအမှတ်၈ရက်စခန်းမှာအဲ့ဒီမှုကိုတရားမစွဲခင် ဥပဒေအကြံပြုပြန်ကြားပေးဖို့အတွက်လုပ်ဆောင်ရမှာဥကျော်သူရဝင်းအနေနဲ့လက်ငွေတောင်းခံရယူခဲ့တာဖြစ်တယ်လို့ပြောပါရယ်။ဥကျော်သူရဝင်းကိုအဂတိလိုက်ရှာမှုတိုက်ချက်ရေးဥပဒေပုံမှန် ၅၆နဲ့အမှုဖွင့်ထားတယ်လို့ပြောပါရယ်ရှင်။ချက်ခိုင်ပြည်နယ်အမ်းမြို့နယ်တလက်ကျေးရွာအုပ်စုကဝမ်းပြန့်ဝမ်းလျှော်တွေဖြစ်နေတဲ့ကျေးရွာ၅ရွာကိုအထူးစေကူတာရေးဖွဲ့ကတွားရောက်ကူတာပေးနေတယ်
Drema, Wansho and Luna, Liu Dashi B, Kala Wane, Tudu Wanyoga, Sisayama, Matushi Bulo, Yakai Dine, Bidu Zemai, Uzi Tanaga, Dine, Uzi Muta, Tang Hanga, Biobare. Dine Pone, Amule Pone, Napuevo, two such a diva, Tabar, Tabar, Nania, Quelite, Mania, Dine, Nayama, Mania, Luna, Young Hazi, Dine, Dine, Thousand and Pony out here. အဲ့ဒီမှာဝင်းသွားတယ်လို့ပြောတာ၄ဦးပဲပါတယ်အဲ့ဒီ၄ဦးကိုကာလာဝမ်ဟုတ်မဟုတ်တဲ့ထွေထွေဝါရောတာဖြစ်ပါတယ်မရှိပါဘူးဝမ်ရောတာအကြောင်းကလေး၃တေဆုံးနေဆိုတာလည်းမဟုတ်မှန်ပဲကောလာဟာလာတာဖြစ်ကြောင်းနဲ့အသက်50နဲ့60အရွယ်၃ဦးထွေထွေရောဂါတွေနဲ့ပြီးခဲ့တဲ့ရက်ပိုင်းက၃ဆုံးခဲ့တာဒါဖြစ်တယ်လို့လည်းဒေါက်တာတောင်းလိုင်းကပြောပါတယ်
ဝမ်ပြဝမ်လျှော်စဖြစ်တဲ့ဆိုတဲ့ဧပြီလ17ရက်နေ့မှာတကြံမိုးရွာခဲ့တာကြောင့်ရွာသားတွေတောက်တုံးနေတဲ့ချောင်းရီဟာနောက်ကြည့်သွားတဲ့အတွက်ကြောင့်သာဖြစ်နိုင်ကြောင်းရွာသားတွေဟာချောင်းရီကိုအဓိကတောက်တုံးကြပြီးကြိုချက်တောက်တာမဟုတ်တဲ့အတွက်ဝမ်ပြကြတာဖြစ်တယ်လို့လည်းပြောပါတယ်။အမ်မြူနဲ့တလက်ကြီးရွာအုပ်စုကကွေဝါ၊ညောင်ချောင်း၊နေပစီ၊ဝင်းဝါနဲ့လုံးတုံစတဲ့ကြီးရွာ
ဒီကရွာမမရှိတဲ့တောအောင်ဆင်းမှာသူကမထွက်ဘဲနဲ့အောင်မြို့တော်ဒီအချင်းကြီးကတော့ရဲကိုဝင်လာတဲ့တောဆင်ရိုင်းအင်းခံရပြီးဒုတိယသေဆုံးသွားပါတယ်။ဒါကြောင့်ရဲတပ်ဖွဲ့ဝင်တွေတတော်ရဲတပ်ဖွဲ့ဝင်တွေနဲ့တပ်မတော်သားတချို့ကလုံခြုံရေးယူပြီးစောင့်ပေးနေရနေရကြောင်းနဲ့ရွာနီးကတော်ရဲမှာရှိနေတဲ့တောဆင်ရိုင်းကိုဝိုင်းပြီးမောင်းထုတ်လိုက်ရတယ်လို့တိုင်းဒေသကြီးလွှတ်တော်ကိုယ်စ
ဒီနေ့ခုံလျော်ဝင်နေခဲ့မှာဆိုတော့ရဲနဲ့တော်ရဲနဲ့မြို့မှာအဲ့ဒါရှိကစစ်တပ်နဲ့ပေါ့နော်အဲ့ဒါအကူအညီတောင်းပြီးတော့သူ့လာပြီးတော့စောက်ပြီးတယ်ရှိညာတညာလုံးတော့ဆင်းရတော့စောက်ပြီးရှိရောမြို့ရွာထဲတော့မဝင်နိုင်ဘူးဒါပေမဲ့တော်ထဲမှာတော့မဝင်တာပေါ့ညာကလည်းအခုမနေ့ပိုင်းမှာတော့ဒီမောင်းလေးအဖွဲ့တွေရောက်လာပြီးတော့တောဆင်ရဲကိုတော်ထဲကိုပြန်ပြီးတော့အောင်းနေရှင်အဲ့လမ်
ကျွာသားတွေဝိုင်းမောင်းကြရင်နဲ့ကျွာသားတယောက်ဆင်းနှင်းခံရပြီးတေဆုံးခဲ့တာပါ။တောဆင်ရိုင်းအန်ဒီရဲ့ရှိရာကြောင့်ကျွာတွေကတက်ကြီးရွယ်ဦးနဲ့ကလေးငယ်အယောက်60လောက်ကိုစင်ကူးရွာတွေကဆင်မျိုးတွေနဲ့ဖုံးကြီးကြောင်တွေမှာခဏပူထားတယ်လို့လည်းသိရပါတယ်ရှင်။ တလတ်တဲ့အာရှတန်RFA ရုပ်တန်တဲ့ရေဒီယိုစီစဉ်တွေကိုတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်။ခုဆက်လက်ပြီးသတင်းပေးပို့တဲ့ဆက်သွယ်ရေးမြန်ဆက်တွေကိုထုတ်လွှင့်ပေးပါတော့မယ်ရှင်။ဒုတိယဒိန်း 28 ရာစုပင်လုံညီလာခံကိုလာမယ့်မေလ တတိယပတ်အတွင်းမှာကျင်းပနိုင်ဖို့အတွက်စီစဉ်နေတယ်လို့ပြည်သူ့ငြိမ်းချမ်းရေးကော်မရှင်အဖွဲ့ဝင်ဦးအောင်စိုးကပြောပါတယ်။ ပြည်သူ့ငြိမ်းချမ်းရေးကော်မရှင်အဖွဲ့ဝင်ဦးအောင်စိုးကိုRFA သတင်းတော်ကိုကျော်စိုးလင်းကဆက်သွယ်မေးမြန်းထားပါတယ်ရှင်။ဟုတ်ကဲ့ဒုတိယဒိန်း 28 ရာစုပင်လုံညီလာခံကိုလာမယ့်မေလာထဲမှာကျင်းပမယ်ဆိုပြီးတော့ဆရာသတင်းတွေတွေ့နေလို့ပါအဲ့ဒါဘယ်တော့လောက်ဖြစ်နိုင်မလဲပြီးတော့ဆရာတို့ငြိမ်းချမ်းရေးကော်မရှင်အနေနဲ့အဲ့ဒီဒုတိယဒိန်း 28 ရာစုပင်လုံညီလာခံအတွက်လက်ရှိချိန်မှာ
ဒီနေ့ပဲကျွန်တော်တို့ရှမ်းပြည်နယ်တောင်ကြီးမြို့မှာဒေသလိုက်ပြည်သက်ဆက်နိုင်ငံရေးရှိပြီးတော့ဒီနေ့ပဲစပါတယ်နောက်နေ့ရက်နေ့ရက်ကျင်းပပြီဒီနေ့အဲဒီ၃ရက်ကျင်းပပြီရလာတဲ့စာတမ်းတွေရေးပြီးခဲ့တဲ့ကျွန်တော်တို့ဟိုနားနေရပေါ့နော်ဟိုလူမျိုးလက်ကတုံးနေရဒေသလိုက်ကလူမျိုးရရှိကောင်းလူမျိုးလက်တုံးနေရဒေသလိုက်တုံးနေရ၆နေရရရှိလာတဲ့ကျွန်တော်တို့ရရှိလာတဲ့ကျန်ပြီးကျ
တရားသူပြင်လုံးကြီးလာကမှာလက်မဲ့မထိုးရသေးတဲ့အဖွဲ့တွေကိုအတိုင်းအတာတစ်ခုထိဒီပါဝင်နိုင်အောင်လမ်းဖွင့်ပေးမယ်ဆိုပြီးတော့ပြောတာရှိပါတယ်ဆရာဆိုတော့အဲ့လိုမျိုးလက်မဲ့မထိုးရသေးတဲ့အဖွဲ့တွေကိုဖိတ်မယ်ဆိုတဲ့အခြေအနေကဟောဘယ်အဖွဲ့တွေကိုဖိတ်ဖို့ရှိနေလဲဆရာပြီးတော့မြောက်ပိုင်းမဟာမိတ်အဖွဲ့တွေရောပါနိုင်လားဟုတ်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့အလုံးတည်ကြတဲ့တိုင်းပါပဲဟိုပြည်ကြတဲ့ဒီကြတဲ့မှာတော့ဆန်းကြီးဒီကိုလည်းတည်ပြီးပါပြီကျွန်တော်ညီငိုင်းကော်မရှင်နဲ့နောက်နောက်တိုင်းရင်းလေးတွေ့တယ်အခုကျွန်တော်တို့လည်းနောက်ကဒီမောင်းလုံးနဲ့ပြန်ဆက်ပြီးပါတယ်အခုလည်းကျွန်တော်တို့နာမကောင်းရင်မှာဒီတမန်ထုတ်ပြီးတဲ့အဖွဲ့တွေနဲ့ကျေးဇူးတင်ပါဆုံးလို့ပြန်စီစဉ်ထားပါပြီဟောဟုတ်ကဲ့ဆရာဟိုဆိုတော့ဟိုဒီလိုသူတွေ့ဆုံပြီးတော့မှဖိတ်ဖို့ကိစ္စပါနေစဉ်းစားမယ်ဆိုတဲ့ပုံစံမျိုးလားဗျဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟိုတွေ့ဆုံပြီးမှဖိတ်ဖို့စဉ်းစားမှာမဟုတ်ပါဘူးဒီတွေ့ဆုံပြီးနိုင်တယ်မှာအလုံးပေါက်သွားမှာပါဒီလက်မမထိုးရသေးတဲ့တိုင်းသောအဖွဲ့တွေကိုဖိတ်မယ်ဆိုရင်ရောဒါမဲ့ဒုတိယကျင်း27ပင်လုံးကြီးကကံမှာလက်မမထိုးရသေးတဲ့အဖွဲ့ကြီးအနေနဲ့ဘယ်လောက်အတိုင်းအတာထိပါဝင်ဝင်ရနိုင်မလဲပေါ့ဘလို့ပုံစံမျိုးနဲ့ပါဝင်ရနိုင်မလဲပေါ့ဟုတ်ကဲ့ဟုတ်ကဲ့ဗျာဒါသူဒီနိုင်ရဲ့ဒီနိုင်ရဲ့စီမီပေါ်မှာဒီဆက်လာမှာပါခင်ဗျာကျွန်တော်ညီမတော့ဟိုစီမီတူလို့ဒီနိုင်ကတည်းကဆက်လာမှာပါခင်ဗျာကျွန်တော်တို့ကဒီဗီဒီယိုမှာပြောပါရောဒီနိုင်မှုကြီးနိုင်လိမ့်ပါလေဟုတ်ကဲ့ပါဆရာဆရာတို့ဒီ DPN အဖွဲ့နဲ့ဆရာတို့နဲ့တွေ့မယ်လို့လာလဲကြားပါတယ်ဆရာဘယ်တော့လောက်ဘယ်မှာတွေ့ဖို့ရှိမလဲဗျဟုတ်ကဲ့ချင်းမိုင်မှာ27 22တွေ့လို့ကြားပါတယ်ဟုတ်
So DBN apa yang ah, terus tahun sebut hari hari ini, siapa tu yang dekat yang rumah tu itu ngah, muka sih terbawa tu lesu video tu biasa dia awal siapa. So di tuisun muka, nanti tuisun suni muka, belu dah ini hari awam yang naik Malaysia susah bahasa ni. Okay, terbawa tu hijau dia, yang tak bida bahasa ni. Kalau bida kita tahu, kalau lama ni sejauh siapa, tahun yang belu belu ni mesti lah, kaki mahasiswa, apa bahasa ni, alam paman ni. Okay, Vasya. RFA, cheers again, Vasya. มาทัศน์สินิการในวันพีเอสเนี่ยกูพยายามมาอันนี้มันก็มีเพียงเพียงเลยไล่เจ็ดแต่ดูแลเตยุปูสังเอกมันเนี่ยและสิบเจ็ดส่วนในการเรียนเนี่ยมาการติดตัวเนี่ยสาธุวิปัสสนีบีเจ้าสิ่งก็เป็นเช่นมุกเล็กสินิจังเลยวิปัสสนีบาร์เลยแต่ดูแลเตยุปูสังเอกมันเนี่ยและสิมาเจ้าหลังงานไล่เจ็ดก็สิ่งเนี่ยจะเนี่ยเจ้าส่วนในรับที่บาร์เลยแต่ดูแลเตยุปูสังเอกมันเนี่ยแมเนจเจอร์ไรจ้าอุ้มยงมีงูอาร์เอฟเอเดินดาวมัดทีวีมีสิ่งอัดด้ว
down the light at Kamabono, and have I go me to Kuni as a Kulashi Blurry Sanga and the Alice. Pandula and in a solution, eh? You know what? The Padami deep deeds will be sent the line sway with me. A cool YRDA Alma, YBS Nesway, which are Baru Edma, Lila Yalite. Lila Yalito, Namadika, the Yen B, the YBS Sunday, Namanika Sunday. Not what don't say, not what don't say. I didn't yell. I didn't, you are made so good. My going, he never on my debut yard at way. Ella, go be seen at all. You see, middle, January, such out yanima, a gang sticker, catario, piswerario, then you pee on your a tingle, my chipion, but we are. So, Ella, we be on my baroque, Sarma, Kayline swagger, eh? So the Tabala swear be the chima, Lineman, the sang out, baro at Tindagay. Those are one BTU Yala. Those are developed to the Sanji Kaja or Tota Dangwea City. Nessangai and Nying Are, send the seal on a swindy, take her to a sea lizard or swamma. Ella Mo Winjodo Anibiroma. That's when we do swim in the language be like, come Yama Chimney, Sugoma. Pero Tabumu swimming as well, swim in there. General Yenola Tinjagi, General Malete, who's a Lila made you car, General Kasi, the Tonga Long and Loma Hit, General Solo Yare. အဲ့ဒါကြောင့်မို့ဒီ25ပါရလိုက်တာအခုလက်ရှိ9လိုင်းပြည့်စွင့်နေတယ်ဆက်နေဆက်လေး25 30ဆက်ရှိဒါဆိုတော့ဆရာဦးလက်ရှိဒီဂျင်လိုင်း9လိုင်းအတွက်ဆိုရင်ကားစီးရေဘယ်လောက်နဲ့ပြည့်စွင့်နေရလို့လဲရှင်ဒီဂျန်နဝါရီလ16ရက်နေ့လုပ်ငန်းစတဲ့အချိန်မှာဘာလို့ကားစီးနေရာ60တစီးနဲ့စတင်ခဲ့တာလက်ရှိအချိန်မှာကားတွေကိုပြန်ပြီးတော့မှဒီယူတောင်းကုမ္ပဏီကနေပြီးတော့ကားစီး30 အဲ့ဒီဟာတွေတွင်နေနောက်ပြီးတော့မှဒီကိုရီးယားကဟွန်တိုင်း30အဲ့ဒီဟွန်တိုင်း30ရလဲသူတော်စင်ဖိုက်နေအထက်ဖြစ်တယ်သို့တော်ဒီကားတွေကအဲယားကွန်းနဲ့မဆွဲခဲ့ဘူးဒါမှမဟုတ်အဲ့ကားတွေအဲယားကွန်းပါပါလေးနဲ့မဆွဲခဲ့တဲ့အတွက်ဒီကားတွေကိုအဲယားကွန်းနေပြန်ပြင်တယ်ဒီမှာလေးရှိတဲ့ကုမ္ပဏီခေါ်ပြီးတော့အဲယားကွန်းနေပြန်ပြင်လိုက်တဲ့ချိန်ကျတော့အတော်တော်ကောင်းတာအဲ့ဒါနဲ
ยินไล่มา36มาลีสกูซีเนี่ยสวยเลยแต่ว่าสุสุวังกูเนี่ยคนเส้นเนี่ยไล่เนี่ยกูเกี่ยวสวยนี่ไปอ๋อโอเคใช่ถ้าสุสุวังกูเนี่ยคนเส้นเนี่ยไล่เนี่ยกูเกี่ยวสวยนี่ไปอ๋อโอเคใช่ถ้าสุสุวังกูเนี่ยคนเส้นเนี่ยไล่เนี่ยกูเกี่ยวสวยนี่ไปอ๋อโอเคใช่ถ้าสุสุวังกูเนี่ยคนเส้นเนี่ยไล่เนี่ยกูเกี่ยวสวยนี่ไปอ๋อโอเคใช่ถ้าสุสุวังกูเนี่ยคนเส้นเนี่ยไล่เนี่ยกูเกี่ยวสวยนี่ไปอ๋อโอเ
ဒီကြောင့်ဒါပြီးတော့ဆိုယူတောင်းကားတွေဟိုကနေပတ်တွေတွင်းပြီးတော့မှာဒီမှာပြန်လဲတက်ဆင်တာတက်ဆင်တဲ့အတွက်ဒီမှာထုတ်လို့တာနောက်ထပ်ဝင်ရုပ်ကိုဆက်တင်ပြတာဒါကျွန်တော်တို့အစင်း 50 ဒီ YBS ပြာဒီဆွဲတဲ့ပုံစံမျိုးဖြစ်ပါတယ်။ဟုတ်ကဲ့။ဒါဆိုဆရာရှင်ဒီ YBS နဲ့မှာဆိုလို့ရှင်တို့အစစ်စစ်ပြောင်းလဲမှုတွေလုပ်မယ်ပေါ့နော်။ကက်ဆက်နစ်တွေလုပ်မယ်ဒီရင်နောက်လိုက်တွေမပါတော့ဘူးပေါ့နော်။အဲ့လိုပြောင်းလဲမှုတွေလုပ်မယ်ဆိုတဲ့အခါမှာဆရာတို့ဘန်နူလာကုမ္ပဏီအနေနဲ့ရောဒီနေရာတွေမှာလိုက်ပါပြီလို့ဆောင်ရွက်သွားဖို့ရှိတယ်။နောက်ပြီးအခုလက်ရှိဒ
ตมิโลติเลเมอะยินว่าปาลิมิกาฤมาสุยิงอัยปิกัสสนิเนสิโลยาอะกูแลยินไลงาไลลงกูอัยปิกัสเนี่ยมาดิสวยสอวินโยกกัสสนิเนตั้วเมนองกูเค้ามะกูแลกัสสนิกูเปียงจาสวยสิมาอนุตาลีนิดแล้วสิตั้วกัสสนิเปียงตาอะกูสวยิงดิบารุบนุละยะวันเบสการิสิยิงดิอัยปิกัสเนี่ยแลสิโลยาเดอุกิโตลาเนี่ยแลสิโลยาเนาะตะคูเอ้อล่ะบาเลยสอวินโยกเดลัวเฉยยิงกูโหตะพี้ๆผั่วมาเฉยผั่วมา အခုဘီအာဒီရဆိုလို့ရှိရင်ရေကူစတယ်မပါဘူးလုပ်ရတယ်ခဏလေးမပါဘာကြောင့်လဲအားလုံးဒီလဲပတ်ဆံပုံစံတွေကိုကောင်းတဲ့ပေါ်ပါလို့ပြောလဲချိန်မှာအဘအရင်တော့ကတလိုင်းကိုစမ်းခဲ့ဘူးလေပတ်ဆံပုံနဲ့စမ်းခဲ့ဘူးလေအခုအဲ့ဒီပုံနေတိုင်းအခုငါကငါလိုင်းစလုံးမှာကားတိုင်းမှာပတ်ဆံပုံတက်တာပဲအိုင်ပေးနေစီပါတို့မှုဥကေတော်လာနေစီပါအိုင်ပေးကလည်းမရှိဘူးဖုန်းလည်းမရှိဘူးဆိုရင်ပတ်ဆံနေ
ဒီနေ့ဆိုရင်ခုလက်ရှိဖလိုရီဆောင်ရွက်နေရတာဟုတ်ကဲ့ပါရှင်ဟုတ်ကဲ့အခုလိုရေးဆောင်ဖြစ်ကြပြီးတော့ကျေးဇူးတင်ပါတယ်ရှင်ဘန်ဒူလာတေယူပို့ဆောင်ရေးကုမ္ပဏီရဲ့မန်နေဂျင်းဒါရိုက်တာဦးမျိုးမြင့်ကိုတွေ့ဆုံမေးမြန်းခဲ့တာကိုနားဆင်ကြရတာပါရှင် အခုဆက်လက်ပြီးအပတ်စဉ်ကဏ္ဍတွေကိုထုတ်လွှင့်ပေးပါရမရှင်ပထမဆုံးတင်ပြမယ့်အစီအစဉ်ကကိုမင်းကိုနိုင်ရဲ့ဒီယိုဂင်ဒီကဒေသခံကဏ္ဍအစီအစဉ်ဖြစ်ပါတယ်အခုတစ်ပတ်မှာတော့ဒကြန်ဆိုတာကိုလူငယ်တွေကဘယ်လိုရွေးချယ်ကြပါသလဲတချိန်လုံးကလူငယ်တွေနဲ့ဟစ်ပီရင်ကျင်းမှုအကြောင်းတင်ပြထားတာကိုနားဆင်နိုင်ပါတယ်ရှင် ကလေးတငယ်နဲ့လူငယ်တွေဟာပြိုးပင်နေပါပဲအပင်တွေပင်ရဲ့တက်တမ်းမှာပြိုးပင်ဘဝဟာအရေးအကြီးဆုံးဂရုစိုက်ရမယ့်အနေထားပါပဲလူငယ်တွေဆိုတာအနာဂတ်ခေါင်းဆောင်တွေလို့ကျွန်တော်တို့ကာရာတွေလို့ရုပ်ခဲ့ကြပါတယ်ပြီးတော့ဘလောက်ဂရုစိုက်တယ်လဲဆိုတာအမနာရန်သုံးသပ်ကြည့်တဲ့အခါကာရာရွတ်ရုံကခံများများပါပဲ လူငယ်တွေအကြောင်းကိုပြီးခဲ့တဲ့နှစ်တကူတကြာနဲ့တွဲပြီးပြောပြကြပါတယ်။ဒါကြောင့်မလဲတန်ဖိုးထားခံရသူဟာတန်ဖိုးရှိအောင်နေပါလိမ့်မယ်။လူငယ်တွေအကြောင်းကိုပြီးခဲ့တဲ့နှစ်တကူတကြာနဲ့တွဲပြီးပြောပြကြပါတယ်။ဒါကြောင့်မလဲတန်ဖိုးထားခံရသူဟာတန်ဖိုးရှိအောင်နေပါလိမ့်မယ်။လူငယ်တွေအကြောင်းကိုပြီးခဲ့တဲ့နှစ်တကူတကြာနဲ့တွဲပြီးပြောပြကြပါတယ်။ဒါကြောင့်မလဲတန်ဖိုးထားခံရသူဟာတန်ဖိ
mian thare apo jono ma o ba bu ba jong le so lo mu ye se wa de adwe de ku tong nai ne ta chan pat san ni khat chan chan phung pi ni ya ane ngan ma be twon tho jat nyan ni da ko si ga de lo tin ga de ta chan ga se su ni de chi pi lo shi ga da o ai dong ga pi tu ri ya yin phwin tan phit de tan jat so da le ma shi ga ja bu le a maung khit the ma ya de lut lat khwin so da yuk pan san ya ta chu be phit nai me lo jono na le ba de นามไผ่สัญญาဖြစ်တဲ့ယင်ဖွင့်ခွင့်တို့ဝေဖန်ထောက်ပြဖို့အခွင့်အရေးဆိုတာမရခဲ့ပါဘူးအဲ့တော့လွတ်လပ်ခွင့်ဆိုတာတကြံနဲ့တွဲပြီးတော့စဉ်းစားရင်အစမ်းအပြားတွေဝတ်စားစဉ်ရင်မှုနဲ့ငွေရှိရင်ထင်းတလို့ရမ်းမယ်ဆိုတာမျိုးပဲနားလည်ခဲ့ကြမှာပေါ့ကျွန်တော်ကပြောပါတယ်ဥရုငငယ်တုန်းကဆိုရင်သဘင်ရှိထားရင်လမ်းတည့်ရဲဆိုပြီးတော့ကတုံးနေ၄ခွက်ကြားအရေးခံရတာတွေရှိတယ်လို့ပြောတ
ကိုကောင်းပေါ်မှာရှိတဲ့သဘင်ကိုကိုနှစ်သက်တလို့ထားခွင့်ရှိတာပေါ့အတွေ့ခေါ်ဆိုတာကတော့ဖဲသဘင်ပုံကိုဘာကြောင့်ထားတယ်လဲဆိုတာမျိုးကအစလူတယောက်ရဲ့ဘဝမှာအပြုတ်မူတွေအကျင့်အကြံတွေဖြစ်လာပြီပြီးတော့မှရလက်တွေထွက်လာတာမျိုးပြောတာပါကျွန်တော်တို့ငငယ်တုန်းကဟစ်ပီရှင်ချင်းမှုကိုတချို့လူငယ်များမိမိနားလေတယ်လို့ကြင်ကြံကြတာမှတ်မိပါသေးတယ်ဟစ်ပီဆိုတာအတွေ့ခေါ်ကအစလွတ်လပ်တယ်
ဒီနေ့ကိုကိုခံစားချက်အတိုင်းကိုသွားမယ်ဂီတဆိုရင်လည်းပေါက်ကွဲမယ်
Southern people, General Lungeriha, Hibi Suragu, Edilu, Nale Gajara Duri, Yavare, Tajaule, Kapa Gauni Ma, Peace Lukore, Ninja Yingata, the Chebiro, Landala Gajaraule, General Mami Vare, Edil Lungeriha, Ninja Yang, Tekele Yoga Jadu, Edi Atega Ware, the Churiga, Ozu Pebiro, Chenja Jara, the Sigara Vare, Hibi Jim Musuragu, Go Nale the Lu, they were Pin Biro, Go Tendalu, Jinga Jarabu, General Yorava, Edi Donga. Jalagaro, Nanda Yelu, Okokan, Gayara, Pibare. I don't know, I could go beyond Gida Kama, Kamoma, Savannah, Lula Queen Machibu, a damn pancho de, Gadon Jay de, Ari Ludi, Longhede, Ari Ludi, Evadama, the Yalalon, Lode, Tabeme, also Pabu, Chaya Jare, Pogwe Mulio, General Lakan Yamashibau. The show, Ari Kate, Lunga Gaviasiariga, Gozavian Go, Lula Queen, Yao Taine, Go Go Gule, Tain Dame Biro, Kate Dwe, Nubina Dwe. ကြပြကောင်းနေရေးခဲ့ကြတာလေတစ်ဆက်တည်းမှာပဲအခုကလူငယ်တွေကိုကျွန်တော်ပြောပြမိတာသဖြင့်ရှင်းရှင်းရှင်းမရှင်းရှင်းအယောင်ဆိုးဆိုးမဆိုးဆိုးဟိုးတခါကကျွန်တော်တို့ငယ်စဉ်အမောင်ခေတ်မှာတစုံတစရီတန်ကြထိုးခွင့်ရခဲ့တုန်းကနမူနာတွေကိုကျွန်တော်ပြကြနာပါအဲ့ဒီတုန်းကစနစ်ရဲ့အလွဲချော်တွေနိုင်ငံသားတွေရဲ့နင့်နာဆုံးရှုံးမှုတွေကိုပြည်တွင်းစစ်ရဲ့စိုးချိုးအနာရရတွေကိုခြောက်လုံးပတ်ပုံ
ကောင်းဆုံးကလုံကြီးတို့ပြင်ဝတ်ပြီးတော့ဆင်ပေါ်ရရက်တက်သွားမိုက်ခရိုဖုန်းကိုကန်တိုက်ပွဲဝင်အဲ့ဒီလိုပေါ့လေအဲ့ဒီခေတ်တွေအကြောင်းကိုကျွန်တော်ပြောပြပြပါတယ်ခေတ်လူငယ်တွေဟာတုံချမ်းချမ်းပုံသဏ္ဍာန်တက်စာရင်ဒီဂျေပုတ်တန်ကိုပို့ပြီးတော့ယင်းနှီးကျွမ်းဝင်တဲ့သဘောမျိုးရှိပါတယ်ဒါပြဿနာမဟုတ်ပါဘူးတကယ်တော့ကရိယာတစားပလာတွေထက်အတွေ့အခေါ်အမှုကျင့်ကသာပဓာနာမဟု
ဒီပေါ်ဘယ်အကြောင်းအရာကိုဘယ်လမ်းကြောင်းစီပို့ဆောင်မလဲဆိုတာပဲကျွန်တော်ဖြင့်အာသာပြင်းပြတည်ခြင်းနေမိတာပါခေါင်းစဉ်ဘယ်အကြောင်းဖြစ်ဖြစ်တိုးတိုးရှေးရှေးနှကနှကွင်းပါပါမပါပါလူငယ်လေးတယောက်တိခတ်တီဆိုလိုက်တဲ့နှစ်တစ်ခုတေးတန်ကြတယ်မှာတရားမျှတာခြင်းဘက်ကရက်တီပြီးလွတ်လပ်စွာထွက်လာဖို့ကိုပဲကျွန်တော်မျှော်လင့်နေပါတယ် ပဒရှင်တွေခုဆက်လက်နားဆင်ရမှာကပြင်ပဆောင်းမရှင်ကိုဆက်နေဦးရဲ့အလွဲမများတဲ့တွုံးမီတိုင်းစီစဉ်ဖြစ်ပါတယ်ခုတစ်ပတ်မှာတော့နိုင်ငံသူနိုင်ငံသားတွေရဲ့စီကံစာရိုက်တာနဲ့တွေးခေါ်ပိုင်းဆိုင်ရာတွေမှာရှုံရင်းပြည့်စည်နေတဲ့အတွက်ဖိတ်တဲ့ပိုင်းဆိုင်ရာပြုပြင်ပြောင်းလဲဖို့လိုအပ်နေတဲ့အကြောင်းဆောင်းမရှင်တင်ပြထားတာကိုနားဆင်နိုင်ပါတယ်ရှင် ကျမတော်မူပါစဒူတော်မောင်ရေးပြီးခဲ့တဲ့ရက်ပိုင်းကကြားနေကြာမဟုတ်တဲ့သတင်းတစ်ခုကိုဖတ်လိုက်ရတယ်အဲ့ဒါကဘာလဲဆိုတော့ဘယ်နိုင်ငံမှာမှမရှိသေးတဲ့ခီးတဲ့အခြေပြုဘတ်စကားစနစ်တစ်ခု 21 ရင်းလိုင်းကစပြီးမိတ်ဆက်လိုက်တယ်ဆိုတဲ့သတင်းမှာပဲငါတူအဲ့ဒီ22အထူးတည်တဲ့ရင်ဟာယင်းစည်းကားကိုပုံသေးတတ်မှတ်ထားတာမရှိပဲစေတနာရှိသလောက်ပေးရတာပါငွေဆောင်မှုနဲ့ညီများတဲ့ယင်းစည်းကားကိုသာပေးချေပါဆိုပြီးစကတ်ထားတဲ့နောက်ပြီးလူဗိုလ်လည်းမတင်ပဲထိုင်ကုန်အပြည့်သာခီးတဲ့တင်ဆောင်ပါတဲ့ အဲ့ဒီရင်လိုင်းကိုအခုဆိုရင်ခီးသွားပြည်သူတွေကသဘောကျစိတ်နှစ်သက်ကြပြီးစီးပွားရေးရလည်းအကျိုးအမြတ်ရှိနေတာကြောင့်နောက်ထပ်တိုးချက်ပြီးဆဲသွားဖို့စီစဉ်နေရတဲ့တိတ်ကိုကောင်းမွန်တဲ့ဘတ်စကားစနစ်တစ်ခုပါပဲငါတူရေရှည်တည်တဲ့နိုင်တဲ့စနစ်တစ်ခုဖြစ်ပါစေလို့လည်းဆုတောင်းမိပါတယ်ဒါပေမဲ့ဆုတောင်းကတော့မရေတည်ရပါပဲဘာကြောင့်မရေတည်ရဖြစ်နေရတာလဲဆိုတော့မြို့နိုင်ငံသားတချို့
YBS bus car sini sah bijau no kawan mas bayarika pasan makau be pasan teh de tidak rigu season tapi yang sih kau tidak de teh bu tama teh de yang ni kini di lo tidak de kau rigu jika bu tauji de ka tomai aro la awu sok bi bi sini de pasan tu ne sabu zuri ka tawa jojo la pini bad de aru nengen ada cuye acian zari dari bi sini nengja ni aku mewa ten ten timi la ya de kulo nasi de tujuan la lo sejak nasi de lau be bu tama thagi ni yesi ma Sempi bahamlah sura, senja dia apa? Teloga le, yang nombai ejaing liru, sausaing liru, mana limu ne? Cha nemu lima, senda yang cha jika jadi ke? Sabai ma sempi de lu sini bima, nabai ma paysan ma bima, ebu lu sausu lu yudara, cha tu lu thagai paysan lu gua, yudara dia,
ဈေးဆိုင်ကလေးတွေစားအုပ်ဆင်ကလေးတွေကိုပါရိုက်ချိုးဖြည့်စည်းခဲ့တာတွေပါလောက်သွားခဲ့ကြတယ်အခုဆိုရင်ရောင်းနှုန်းမဲ့ဈေးဆိုင်ချင်းတွေဟာပြန်ပြီးပပျောက်သွားခဲ့ပါပြီငါတို့ဒီလိုပဲဘူရာယုံတွေဘတ်စကာမှတ်တိုင်းတွေမှာအလှဆင်ထားတဲ့မီးရောင်တစ်ထိုင်ထိုင်နဲ့ကြော်ညာဆိုင်ဖို့ကြီးတွေထိုင်ကုန်တွေမီးရောင်တွေအမိုးကားတွေကိုရိုက်ခွဲဖြည့်စည်းထားတာကိုလည်းငါတို့မကြခဏတွေးမြင
ပြည်သူများတို့ကနားယူအပန်းဖြစ်နေတဲ့ပန်းခြံတွေမှာအလှဆင်ထားတဲ့မီးလုံးမီးကြောင်းတွေပန်းမင်တွေပန်းအိုးတွေနဲ့ခုံတန်းရလေးတွေကိုပါရိုက်ချိုးဖြက်စီးထားတာကိုပါတွေ့ရတော့ငါတို့နိုင်ငံသားတွေရဲ့စီကံပိုင်းဆိုင်ရာစရိတ်တပိုင်းဆိုင်ရာနဲ့တွေးခေါ်ပိုင်းဆိုင်ရာတော်တော်ကိုရုံရင်းပြည့်စုံနေပြီစိတ်သက်ပိုင်းဆိုင်ရာအများကြီးပြုပြင်ပြောင်းလဲပြဖို့လိုနေသေးတယ်ဆိုတာသွားတွေ့ရတယ်မင
being a camping, Pidu wine, PC, Pessimune, a choked head on, Yotuana in the Mahola. That will be one Asia Gaunaga, Naru, Yamalum Yuri, Sayuya, the Lizzy Agne, Chisia Gaune, Yinjimu, Tonga, and Senlarigo, the Pessibi, Tilting Gaung, Lonely Jarago, Babe, Meleti de Mola, the Zambon Labi in Yalu Corre, the Koji Yamuma, Naru, Buba Bime, Donga, Jaguatema, Ainet A, Chicken, Yinimu, Nina, Saja, Naujara, PC to Chugu, Tadu. Yaomi, sweet hajara, the little kudu, chikajaram hola. Ubama, Jomwe Sandasa in Sambogu, Chobi, Abuji Zaboli Sama, Pionta Taramu, Nolego, Chobi, and Kaumubo, Twatin Taramu, Saja Naujaram hola. Bedu Bedu, ma, Matigai say that, Chisia, the Liziane, Saja Naujaramua, Akuro, Eddie, Jinjemuga, Piaubi, Eshiga, Panurigo, Jacquedora, Sabi Sangarigo, the Gay Koyu Dora, Modogarigo, Timosine Petora, Manrigo, Jacquedora. Wendy and Rugu, Chessi Doramu, the Vadugu, Tigai Nina Ziramu, a Jumer, Loyamugu, Lola Jabim Hola, a young Narun and Nariha, Lucin every met, say that Massenia Kajabu, Nangan Yida Pita Kajare, a Kudo, Yobain Sanya, Senya Chode Yunga, Magarobe, say that Bain Sanyaba, Ninja, Jessi Kunjaraha, Manesia, Kongawa, and Gadu, Marudriha, Yobayo, Say Baima, Nidela, Sangung, Piambi, Joda Jayame, and Nitamu, Pinibabi. ดาหนิบองญาตัวพี่นี่อุจจกเกเรอนาชินสนิยอโจเสร็จတွေပါပဲပြည်သူတွေဟာနိုင်တဲ့အစီအစဉ်ပြုကျင့်ပြီးလူခွင့်ရေချိုးဖောက်ခဲ့တဲ့အနာရှင်အစိုးရလက်အောက်မှာလုံးဝမျောလင်းချက်မရှိတော့တဲ့အနေထားမျိုးနဲ့ရှင်းတန်ခဲ့ကြရတယ်အဖက်ဖက်ကနိုင်ကြခဲ့ပြီးမောင်မဲကျန်တဲ့စုခင်းလမ်းမှာပြင်းပန်းဆင်းရဲကြီးစွာရုန်းကန်ခဲ့ကြရတယ်ဒီတော့တိမ်မထူးနေမထူးဘဝမှာအရာရာဟာအရှုံးတွေကြီးပဲမှုလက်စား
ကျွန်တော်တို့ကလည်းဒီကိစ္စကိုတော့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 ဒီကိစ္စ
ဒေါက်တာရှင်လေးဆက်လက်နားဆင်ရမှာကမြန်မာစာမရှင်ကိုအောင်နိုင်ကျော်ရေးသားတင်ပြတဲ့လူမှုစီးပွားနယ်လေယာဉ်ခန်းအစီအစဉ်ဖြစ်ပါတယ်အခုတစ်ပတ်မှာတော့တင်းနယ်တွေအတွက်အသုံးပြုတဲ့ပိုတက်ဆေးတွေပြည်ရဲစိုးကျိုးမဖြစ်အောင်စိုက်ပျိုးရေးတာဝန်ရှိသူတွေကတောင်းသူတွေကိုအသိပညာပေးဖို့လိုသလိုစိုက်ပျိုးရေးအသိပညာပေးရတဲ့ကွင်းဝင်နှင်းတွေရဲ့အခမ်းကဏ္ဍကိုပါမြင့်တင်ပေးဖို့လိုအ
Toda Shemakmia, Jamia Banga, Sabu in Nebega, Jonjin to Une, Media the Macho, a little bow, Twisson Boyly Lokeva, eh? Eri Boguga, Yama Sabu in Nebema, John Duniare, Tedana Diego, Taupia Gavari, Pale, Suro, Tanduri Nine, Tina and Wima, Yoga Jarala, Pujarala, Surago, Gogo Javia Namleve, Sirigu, Janta Manda, a Dom Duni Javari, Raja, a Jose Pie, Yama Dina and Wima, Taru de Jim Pawi Muri, Shinire Sure Kesago, Pie Shimbu, ကခဲနေတယ်လို့ဆိုပါတယ်တင်းနံတွေမှာဓာတ်ရုပ်တဲ့ကျင်းတွေပါဝင်တဲ့အတွက်ပြည်တွင်းကစားသုံးသူတွေရဲ့ကျန်းမာရေးကိုထိခိုက်စေသလိုပြပစေကွက်ပြတ်တဲ့အဖြစ်ဖြစ်တာတောင်ထင်ထင်ရှားရှားအနေနဲ့နှစ်ခါရှိပါပြီပထမတစ်ခါကတော့
မြန်မာနှမ်းပြူတွေမှာဒါရုတက်ကျွင်းပါဝင်နေဆိုပြီးဂျပန်နိုင်ငံကလွန်ခဲ့တဲ့နှစ်အနည်းငယ်ကစပြီးလုံးဝမဝေတော့တာပါနောက်တစ်ခုကတော့မြန်မာပဲဒီစိမ်မှာဒါရုတက်ကျွင်းပါဝင်နေဆိုပြီးလွန်ခဲ့တဲ့6လလောက်ကစပြီးထိုင်ဝမ်ကအဝေရထားတာပါပြောရရင်တော့ဆက်ပြိုးရေးပညာကိုတိတ်တဲ့နေကြတင်ယူထားတာမဟုတ်တဲ့တောင်သူအများစုအနေနဲ့အပေမှာယောဂကြတာလားပိုးကြတာလားဆိုတာကိုစနစ်တကျခွဲခွဲခြားခြား
joining to Lego, Suyaga, cut at Beta Javare. Eddie when Andreha, Saguini de T, Kurango Jalele, Dwayabi, Tangu Lego, Guni, Beja Javare, joining to Lea Lila Muri Yaro, Teda Renang and Pite, Indonesia Masuin, Sabuni, Ega the Down at Dwe, Gwenwen and the Yau, Piana Masuin, Ega Narong at Dwe, Gwenwen and the Yausi, Tanda Javare. Manning a male, a chas I view in and we need to down to the go Kunibu, Eddie Luce I view when Andre, Ka Tashi V Chibari, Yamalu, Eddie when Andre go, Gwenwen and Luke Kajabare, Yamanning Emma, Gwenwen and we go, Bemya and in it, the Munego Kandabare, Bemya and in it, the Munema, say you got the Dingwunjin, she that dread, Chayo Sura, Teda Rinang and Unashin, Dorogo, never, eh? Eddie Lu Nere been, not kept the Naga, Bale Sura, Kantare, Gwenwen and we got. Down to the go, Titi Yao Guni Bamboo, a bain and Yarava. Patillo Lesuro, Gwenwen and we go, Kinne Leo Nide, says the car, Pimitari at Dwell. Sagin with a Seneca, Go Sabina go, Toyarari, Sanga Sibogo, Copasana go, Piarari, Sai Tao Yi Kakerari, Jump, Chibare. Gwenwen and Yaw and Samuna Padabi, Donga Mune, Piagon Jiwama, down to Gula Muga, Dujongu, Jobia Tavare. ตองวะမြို့မှာဆိုရင်တောင်လူတွေအနေနဲ့ကတော့စပါးဆိုတော့ဒီနေ့ကပူးဝင်သွားတာအဲ့တော့ကျွန်တော်တို့ကတင်ပြလေးစိုက်ပျိုးရေးလူကြီးစင်းကြီးတာတို့တို့ကနိုင်ငံတော်ညွှန်ကြားတယ်ပဲပြောတာဒီဦးစင်းလာတော်မရှိတောင်လူတွေအနေနဲ့ကတော့ကွန်မြူနတီတိုက်သွားပြီးတော့ကွန်မဏီဝန်ထမ်းတွေကိုကျွန်တော်တို့လေကတော့အရွက်တွေဝါရာတို့အပင်ချောက်ပြီးတော့ဒီတာတို့နောက်အရွက်ကလေးတွေကနှစ်ခွားထွက်လေးတွေခါကြတော့အရွက်
ပြောင်းလဲဆိုတော့ဒီလိုမျိုးပဲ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 ဒီလိုမျိုး
င်သုံးတဲ့ဈေးကပိုးကျရင်သုံးတဲ့ဈေးကိုနှမျိုးစလုံးကိုပေးလိုက်ကြတာများတယ်လို့ကျွမ်းကျင်သူတွေကပြောပြပါတယ်။သဘောကတော့ဈေးတစ်မျိုးမဟုတ်ရင်တစ်မျိုးနဲ့အပင်တွေပြန်ကောင်းသွားဖို့ရည်ရွယ်တာပါ။ဒီနေရာမှာနောက်ထပ်ပြဿနာတစ်ခုလည်းရှိနေပါသေးတယ်။ဘာလဲဆိုတော့ဒီနိုင်ငံတွေမှာကြတဲ့တချို့ပိုးမွှားတွေကမျက်စိနဲ့မြင်ရတဲ့အတွက်ပိုးသက်ဈေးကိုပဲတိတိကျကျဝယ်သုံးလိုက်ရင်အဆင်ပြေနိုင်ပါတယ်။ဒါပေမဲ့တောင်သူတော်တော်များများကပိုးသက်ဈေးနဲ့ပတ်သက်ပြီးစနစ်တကျသိရှိမှုအားနည်းတော့ပိုးသက်ဈေးဆိုရင်ပိုးတွေဒုံကနေတည်မှကောင်းတယ်လို့ထင်တတ်ကြပါတယ်။ကဲတမ်းမှာတော့ပိုးသက်ဈေးမှာထည့်သွင်းတဲ့အစိတ်ပမာဏကိုအကန့်အသတ်နဲ့ပဲထည့်ကြရပါတယ်။ဥပမာအားဖြင့်အစိတ်ကိုပိုးတွေဒုံကနေတည်သွားအောင်မဟုတ်ပဲမျိုးမပွားနိုင်ကြုံသာထည့်သွင်းကြပါတယ်။ဒါပေမဲ့တောင်သူတော်တော်များများကပိုးတွေဒုံကနေတည်သွားမဲ့ဈေးမျိုးကိုမှတကယ်အစွမ်းထက်တယ်ဆိုပြီးအားထားသုံးဆွဲနေကြပါတယ်။တကယ်တမ်းကျတော့အဲ့ဒီပိုးသက်ဈေးတွေကအညွှန်းမှပေါ်ပြထားတာတဲ့အစိတ်ပမာဏကိုအများကြီးပိုထည့်ထားကြတာပါ။ပေါ်မှာဖော်ပြခဲ့သလိုဈေးတွေကိုမလို့အပဲနှမျိုးသုံးမျိုးတွဲသုံးတာတွေအစိတ်တွေအများကြီးပါတဲ့ပိုးသက်ဆွေးတွေကိုသုံးနေကြတာတွေဟာတိနံတွေမှာဓာတုတက်ကျွန်းတွေပါဝင်နေတဲ့ကိစ္စနဲ့ဆက်ဆက်နေတယ်လို့လေ့လာတွေ့ရှိရကြောင်းဆောင်းမအစမှပြောခဲ့တဲ့ကျွမ်းကျင်သူကဆိုပါတယ်အကျိုးဆက်အနေနဲ့ပြည်တွင်းစားသုံးသူတွေရဲ့ကျန်းမာရေးကိုထိခိုက်စေတယ်ပြီးရင်ယာပီသားပြည်ပဈေးကွက်တွေဆုံးရှုံးရတယ်ဈေးကွက်အစ်စ်တွေထပ်မံထိုးချဲ့ရေးအတွက်အဟန့်အဓာတွေဖြစ်စေပါတယ်ဒါ့အပြင်မလို့အပဲဈေးတွေကိုနှမျိုးသုံးမျိုးအပိုသုံးရတဲ့အတွက်ဇယိတ်တီပိုကုန်ပါတယ်။ဒါကြောင့်ဒီပြဿနာတွေကိုပြေလည်စေဖို့စိုက်ကွင်းတွေအထိတွားရောက်ပြီးတောင်သူတွေကိုစိုက်ပျိုးရေးအသိပညာပေးတဲ့လုပ်ငန်းကိုအခုတည်းအများကြီးပို့ပြီးဒီဒီရောက်ရောက်ကြဲကြဲပြန့်ပြန့်လုပ်ဖို့လိုတဲ့ဆိုတာရှင်းလွန်ပါတယ်။ချက်ချင်းကြီးထပြီးသူများနိုင်ငံတွေနဲ့ဒန်းတူကွင်းဝင်နှန်းတွေအများကြီးခတ်ပြီးတောင်သူတွေကိုအကူအညီမပေးနိုင်သေးဘူးဆိုတာနားလည်ပါတယ်။ဒါပေမဲ့ခန္ဓာပိသာကွင်းဝင်နှန်းတွေရဲ့အင်အားကိုတော့အပြည့်အဝအသုံးချနိုင်ဖို့လိုပါတယ်။ဒါကြောင့်လိုအပ်တဲ့လက်နက်ကိရိယာတစားပလာတွေတက်ဆင်ပေးခြင်းခင့်နဲ့လျော်ညီတဲ့ဈေးစကားတွေပေးခြင်းတို့ဖြင့်စိုက်ပျိုးရေးပညာပေးလုပ်ငန်းတွေကိုစတင်ချက်တွင်တင်မှာကြောင်းတိုက်တွန်းတင်ပြလိုက်ရပါတယ်။စီးပွားရေးဖွံ့ဖြိုးမှုမျက်မှောက်ပြုနိုင်ကြပါစေ။ကျေးဇူးတင်ပါတယ်။ကျွန်တော်အောင်နိုင်ကျော်ပါ။
ဒီနေ့ကျွန်တော်တို့အားလုံးတည်ကြတဲ့အတိုင်းပါပဲ။ကိုဆက်နဲ့နားဆင်ရမှာကရုပ်ရှင်တရားဆောင်လူရှင်တော်မောင်မြတ်တာနဲ့ဖွဲ့သားတွေစီစဉ်တင်ဆက်တဲ့အကျုံးမြတ်နှိုးဆော်ပြားစီတန်လွှဲဇလံစီစဉ်ဖြစ်ပါတယ်။ဒီတစ်ပတ်မှာဥပဒေမလိုတဲ့နိုင်ငံအစီအစဉ်ကိုနားဆင်ရမှာပါရှင်။ ကျိုးမျိုးနှိုးတော်ဗျာဒီကန္တရဲ့ဖြစ်စွာသောပြိတ္တာပေါင်းတို့ခင်ဗျာအခုတင်ဆက်မဲ့အငင်းခုံဇလန်းလေးကတော့ယနေ့ခေတ်မြန်မာနိုင်ငံမှာရှိနေကြတဲ့လူဒန်းသားအလှအသီးသီးရဲ့ငင်းခုံဂန်းလေးပဲဖြစ်ပါတယ်အဲ့ဒီလူဒန်းသားအလှအသီးသီးကိုတင်ပြရမယ်ဆိုရင်အစိုးရဘာပဲလုပ်လို့မကောင်းမြင်တဲ့လူဒန်းသားတရက်အစိုးရဘာပဲလုပ်လို့ အကောင်းမြင်တဲ့လူဒန်းသားတရက်အစိုးရဘာပဲလုပ်လို့ကောင်းရင်ကောင်းတယ်ဆိုးရင်ဆိုးတယ်လို့စေတနာမှန်တဲ့ဝေဖန်သုံးတတ်တတ်တဲ့လူဒန်းသားတွေပဲဖြစ်ပါတယ်အဲ့ဒီအငင်းခုံခံလေးဟာဒီကနေ့ခေတ်မြန်မာနိုင်ငံတွင်းမှာလက်ခဲတင်းတင်းငင်းခုံနေကြတဲ့ပြဿနာလေးတွေဖြစ်တာမို့ဘယ်သူမှန်းလဲဘယ်သူမှားတယ်ဆိုတာထက် ဒီသူတွေရဲ့အတန်းလို့သဘောထားပြီးနာတော်တာဆင်ပေးကြပါလို့ရစ်တာရဲ့ပန်ကြအပါရာမင်းကြီးချောင်းနာရီတော့သူပြီးပါမကုန်လीဒါကြမီတစ်ဖက်ရေးဆိုင်ကိုသွားကြပါသူလीမြန်မာနိုင်ငံထဲမှာစိုက်ထိုင်နေကြကိုကြည့်လိုက်မလွယ်တဲ့တွေ့ရမှာအမိုက်တွေပဲလူတွေဒီလောက်အကြမ်းပြတ်နေတာအစိုးရမကောင်းလို့ဗျာ လူတွေစီကံပြက်တာနဲ့အစိုးရကိုဘာဖြစ်လို့မကောင်းပြောရလဲဟမ်စီကံပြက်တာအစိုးရကြောင့်ဖြစ်ရုံမှန်ရင်တော့ဟဲ့အရင်အစိုးရကြောင့်ပဲနင်တို့မလဲလीမကောင်းတာဆိုရင်အရင်လူပဲလက်မျိုးထိုးနေတော့တာပဲထိုးရမယ်ရှင်ထိုးရမယ်ခုအစိုးရမကောင်းဘူးလို့အပြောမခံနိုင်ပါဘူးရှင်လက်ရှိအစိုးရစတဲ့လာကလေးကအဲ့ဒီလိုအကျင့်ပြက်နေတဲ့လူတွေနားလေးမှ လေပါသေးဆိုတော့ရည်ရွယ်ချက်နဲ့နိုင်ငံခေါင်းဆောင်ကိုယ်တိုင်အမှိုက်လိုက်တော့ပြခဲ့တာလေကဲဒါမျိုးဘယ်သူလုပ်ခဲ့ဘူးလို့လဲပြောစမ်းမလေးညာခဏပဲလောက်တာပါအဲခဏပဲလောက်မှာပေါ့စံပြလောက်ကြတာပဲဟာနိုင်ငံခေါင်းဆောင်ဆိုတာအရေးကြီးတဲ့တာဝန်ထမ်းဆောင်ဖို့ကအဓိကလေကျန်တာကိုယ်အသိနဲ့ကိုယ်စက်လုံးမှာပေါ့ဟဲ့ဟုတ်တယ်ကွာအဓိကကပြည်သူတွေကိုယ်စားရိတ်တော်ကိုယ်တိုင် ချင်းရဘူးပဲအဲ့တော့ဆိုတာကတော့မူပဲချပေးနိုင်မှာပေါ့ရှင်းပါဖြစ်ရလေကဗျာခင်ဗျားတို့ဟာကလည်းပဲအလုံးမရှိကြောင်မရေချိုးကိုယ်ကိစ္စမဟုတ်တော့ဘူးအချိန်ကုန်ခံနေကြတာကိုဗျာဒါပေမဲ့ဘယ်ဆိုးရတက်လာတက်လာအဲ့ဒါကိုဆိုးရပဲခင်ဗျားတို့ဘာတတ်နေလဲဟမ်လက်ကတက်တက်လေးကုန်ခံနေကြရဗျာဟမ် ရဒီရောက်ဒီဆိုမှဖြင့်လန့်လိုက်တဲ့မီးကိုနေ့ကလည်းကျူးကျော်ထဲမှာမီးလန့်နေလေဒီလောက်အိမ်တွေပြစ်သိပ်ကြက်ခဲနေတဲ့ကျူးကျော်ရက်ွက်ကိုများမီးလောင်လို့ကတော့မလီမတွေးရဲစရာပဲနော်ဟုတ်ကဲ့ဟာဒီကြားလေးကျူးကျော်ရက်ွက်ထဲမှာအိမ်တွေကလည်းတနေ့တခြားပုံများလာတယ်အဲ့ဒါခင်ဗျားတို့အစိုးရကောင်းလို့လေအဲ့ဒါလာဗျာမီးရနေဟာကုကိစ္စအစိုးရနဲ့ဘာဆိုင်လို့လေ နေရာမရှိလို့ကျူးကျော်တဲ့တဲထိုးပြီးလာနေတာအစိုးရကြီးကခွင့်ပြုချက်ယူစရာမလိုပါဘူးကွာဟဲ့လူရာပုံနဲ့ကကျူးကျော်ရက်ကမှလူတွေများလာတာမကောင်းတဲ့အကြောင်းပြောနေတာဗျကျုပ်ကလည်းပြောပြီးပါဘူးနေစရာမရှိလို့ကျူးကျော်ပါတယ်ဆိုမှပဲဟာဒီလိုမနေစင်ချင်ကဲခင်ဗျားကြီးကိုခေါ်တင်ထားပါလားဟာဗျာဒီလိုဘူးမသိဘာမသိလူတွေကတမျိုးဟင်ဒီအစိုးရပြက်လာကတာကျူးကျော်ကိစ္စကင်ွယ်မယ်လေးပါလေးနဲ့သူများ
ตาวินชื่อแต่ตัวတွေကစရင်ကြောက်ရုံနဲ့ရှိသေးတယ်နင်းပထွေးတွေကလည်းတဲတွေအသိဝင်ထုတ်ပြီးစရင်တွေဝင်ပေးကြတာကိုဘယ်လိုလုပ်နိုင်နေအောင်စီမံနိုင်မှာတော့မလဲလူတွေကကလိန်ကြက်စိတ်ဓာတ်တွေမဖြောင့်နိုင်သေးပဲနဲ့အစိုးရကိုများလာပုတ်ခတ်နေသေးတယ် ကြက်ကွက်ချင်းမလဲရင်ကောင်းတွေပိတ်ထုတ်ပြီးရေပုတ်နေနေဆိုတာနင်းစော်နေတာပဲဟင်း
ก็ก้าวเนี่ยสุยากว่าแม่ก้าวอาบูมียงไม่เสียจ้าลูกมียงไม่จ้าไปลองพี่ลูกสุยาวมาก้าวเจ้าอะไรเลยเจ้าอะไรไม่ได้อ่ะคงจะเราสั่งเลยอะไรสีเป็นคงอันไปคงสู้เลยอะไรมียงจ้าเราล้างผมอันไม่จ้าเราล้างไม่ได้เอออะไรสีเป็นตายาจ้าวิ่งสีเลยอะไรสีเป็นสุราโก้อ่ะสุยาไก่ชาละฮะเปล่าจ้าก้าวจะลงสีเลยงั้นเนี่ยสีเป็นมาจ้าวิ่งสีเลยสุราเลย เมื่อมาเลยกว่าเอ็กซ์คนสองเอร่าสุดาเลยเมื่อไหร่ฮะที่มุกเลสีนั่งกันทุกวันเอ็กซ์คนสองมุบมาลงว่าที่มียาเลยกว่าคู่กาลากาอย่างเลยกาลาสุดาอายาโรดาวเบสีนั่งมาเลยกันยาที่ดูอะไรจะเป็นเรื่องอะไรวันวุ่นกุญมาปั้นเองกูอยากพูดเลยมาบ่ถ้าบูรุษยังว่าจะอะไรอ่ะที่ดูแค่กูมียาอุจิบิก้องจังไปไหนมาสุดาจะว่าจีมาบ่เปล่าเดี๋ยวไล่ด่าเลย เนี่ยจ้าสีกันสิลูกฮะนี่เอเชียมียาวมีผู้บินแล้วบอกที่อังสันเขียนยาวเลยมียาวไปดูสุยาวมาเกาหลีเนี่ยนี่ลูลูซามิโอตัวดาวินยูพีเอชเบียร์เลยสุยาสังมารุสินาเลยฮ่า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 ไม่ยาวนะสิลูนี่จ้าเลยฮ่าที่เป็นพ่อปู่ส่วนนั้นเลยยักษ์กว่าเท่าไหร่ไม่เลยอันนี้ลากันจะไปอยู่คุ้มมาสั่งลูกวิญญาณเขาเนี่ยจ้าเลยพ่อปู่นั่งนั่งเขาเนี่ยนี่แบบนี้ฮะ พี่รู้ทุกอย่างกูเห็นไอ้เนี่ยเศร้าจริงๆเศร้าจังเลยมาล่ะมีเหตุที่ให้สุยมีแต่การเว้นมุ่งเลี้ยวเลยอีกอ่ะยิ่งเหตุเจ้าเหตุสุยมีเอาหมดเลยอ่ะบ่ดีเลยแค่ไปลุยยาละบ่ฮะแต่ตอนด้วยจะจะมาฮ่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 าฮ
ก็ว่าอย่างนี้ก็ถูกละผู้ใจว่าไม่มีอะไรเลยประเทศอย่างนู้นฮะดูรู้ไม่อย่างนู้นฮะยังหัวมากาซี่อะไรมาเลวบาลากว่าเช่นก้าโกงเวก้าโกงที่จะได้สเปียร์ก้าเข้าไทยบ้าก้าเงาเนี่ยดูเรื่องสุดาดูรู้เบี้ยวบุสุบุก้าจะสิ่งจะจานี่ละเว้ยเอ้ยล่ะสุดยอดก้าวเลยเอ้ยล่ะเรียนนี่ล่ะเนี่ยมาเลยบ้าเบี้ยวเบี้ยวดีบูราเบล่าล่าใส่ดาวเนาะ ที่เขาเจี๊ยเลยอังสุดที่ซีซีนี่ละเว้ยเฮ้ยเช่นนี้เราเจ้ามาละนี่นู่นมาคุยนี่เลยเดี๋ยวเบิกอะไรทั้งที่ผู้สกัดเจ้าเนี่ยเลยลู่เรื่องปูพี่เราเราหน้าเนี่ยเลยตีละฮึมาเลยเฮ้มาเลยโจ้เจ้ามาจ้าอาซาสุรามาส่วนหนึ่งเลยจู่ๆมาบอกคุณรู้ซาดาซาลูอาโต้มาเต๋อที่เราเอเจงอะไรปูเราตู้ตัวไปเลยที่เราเลยเปลี่ยวลมยาวงั้นเนี่ย มีเพียงในจักรวาลูมาปูโลโลยามาชาเรสุวิเมตูปอดูท่าเมตบูรากะมุมมาบุเลลูดีเรกว่าลูกานุเนงาเกติบุยาสุยาเอตาวุสุระนั่นมาเรกว่าจับิเมซอลูมิลูงาโอจันสิตาลาโกเรลูกจาวาโอลูออดลูมิโอเกตินขยามเมตุกะกับเจียบเจียเซมุยนีอามิองเกตินัยบุ มันเลวกว่าคู่เวจีสเปียร์มาปาร์เรกาเรซีเซนเบจมีเดชีบอกกาเต้นบอกกาเซมาสูบิเม่เตยิมบาปิดเลยสูบิน้องบอกกาดินดูบิดเนี่ยดูดิชีดีดีตัวปัศน์เทียมเป็นปงเนื้อที่เล่ามาห้องนี้สักกุซ่าห้องสูดีไอ้ดูเทวารามิวริกาเลยชินีดีเลยอืมเยอะอย่างนั้นดีมุกเรซีเนี่ยตามมาจ่าดีเลยดูดิชินีดีตัว ที่รู้อาจจะเด็กอ่ะลูกผู้สุดาจันจันเนี่ยมาเป็นลูกว่ามันเลี้ยงยามาสละเขตดวงอันนี้สุดที่ฉันฟังนี่เนี่ยที่นู่นก็ที่ที่เพื่อนเล่นไปเช่นมีอยู่ในตัวสิบีโร่ขยี้ในตัวก็จะดีละเบียยี่สิบลูกอันนี้นี่ละเจ้าเนี่ยพวกยี่ตาเนี่ยฮ่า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 ฮ
ငါနဲ့မပေါင်းမဲအေဂျင့်နဲ့ညနဲ့ပေါင်းပြီးငင်းစီခြင်းနဲ့စစ်တီတော့ပေါက်လာတယ်ဟာဟုတ်ပါဖြစ်လို့ငါဆိုတာငါဆိုတဲ့အတ္တသဘောတက်ရောက်နေတယ်လीအတ္တတွေမကင်းနိုင်တဲ့မြန်ရင်းချင်းရေးဆိုတာဘယ်တော့မှရမှာမဟုတ်ဘူးညကအေဂျင့်နဲ့သဘောဆောင်းနေလीမြန်မာစလုံးပေါင်းကိုဖြင်းပြီးတင်ကျင်တာမဟုတ်ရပါဘူးဟာတကယ်ကိုအေဂျင့်စီခြင်းလို့လို့ ညနဲ့ညင်းကြေးဖြစ်ရင်သိကောင်းပါပဲလို့တွေးမိတယ်ဟာအဲ့ဒီလိုတိုင်းရင်သားချင်းစင်မိရင်မငြင်းနဲ့ခမရတို့အစိုးရတော်လို့လေလာပါဗျာမီဒီလောက်တိုင်းရင်သားအချင်းချင်းယင်ကြားသိရေးကိုအရေးတကြီးဆောင်ရွက်နေတဲ့ဥစ္စာမြင်လို့ကမကောင်းမြင်နေတော့မဲ့လားဟမ်ဟာဟာလောင်ပြီးတော့ရည်လက်ချင်သေးတိုင်းရင်သားယင်ကြားသိရေးဆိုတာကိုသူတင်ပြောပါလေတိုင်းရင်သားတွေခံစားချက်တွေကိုရင်ထဲမထည့်ပဲနဲ့ ပြပါလေဦးမေးရင်ကြားကြီးဟဲ့အင်းတိုင်းရင်သားတွေခံစားချက်ဆိုတဲ့နေရာမှာပြည်နယ်ပြည်မှတိုင်းရင်သားအားလုံးနဲ့နဲ့ကြိုင်အဖွဲ့အစည်းတွေရောတက်မတော်ရောအစိုးရပါခုနကငါပြောခဲ့သလိုအတ္တတွေကင်းကြဖို့လိုတယ်လေကွာအတ္တတွေရှည်တန်းတင်ပြီးဆွေးနွေးနေကြရင်ဘယ်တော့မှယင်ကြားလဲမရှိဘူးငင်းကြဲရင်းနဲ့လည်းအလှမ်းဝေးနေဦးမှာပဲခင်ဗျားတို့ဗျာ တော်တော်အားရနေကြတယ်ဟုတ်လားပါလေဗျကချင်ပြည်နယ်ကပြစ်လိုက်တဲ့ဘုံကခင်ဗျားတို့အိမ်ကောင်မှုပေါ့ကြာမှာဆိုလို့ဓာတ်တွေကိုအချိန်ကုန်ခံပြီးဆွေးနွေးနေတာလားပူးမနေနဲ့ဟဲ့လူကြီးဘုံနှလုံးရရင်ရေထမ်းလို့ရတာပေါ့ဗျာနားရှင်နေကြတော့ပြိတ္တာများခင်ဗျာကြားကြတော့ဘူးတဲ့အတိုင်းပါပဲ ရဲထဲမှာခုလိုမျိုးတွေပြောကြဆိုကြညင်းညာခုံညာနဲ့တကယ်တမ်းပြောရရင်ဒါဟာနိုင်ငံသားတွေရဲ့ဒီမိုကရေစီစံနှုန်းလို့ပြောရမလို့ဖြစ်နေပါတယ်နိုင်ငံသားတွေစီးလုံးမှုပြက်ပြားနေသမျှအမြင်တွေကွဲလွဲနေကြသေးသမျှကတော့နိုင်ငံအရေးဟာရင်လေးစရာဖြစ်နေဦးမှာပါပဲအစ်ဒါနဲ့ပတ်သက်ပြီးအကျိုးမျိုးနှိုးဆော်ပြရစီအဖွဲ့သားများနဲ့ ဆွေးနွေးပြတာလေးကိုတင်ပြရစီခင်ဗျာဟုတ်ပါရဲ့ဇလန်းသဘောရပြောဆောင်ရတာမှန်ပြီမဲ့လို့ကျွန်တော်တို့အကျိုးမျိုးနှိုးဆော်ရစီအဖွဲ့သားတွေရဲ့မူတိုင်းအလဲလက်လန်းစင်ကိုပဲလက်ခံထားပါတယ်ဗျာမိစီမပရိပရာဗောဟုတ်ပါရှင်အလဲဆိုပေမဲ့ကြားနေမဟုတ်ပါဘူး နှစ်ဖက်မြတ်တာဟုတ်ပဲလက်ခံရတာပါဟုတ်တယ်ဟဲ့ကအစွန်လေးရတွေကကျွန်တော်တို့လောင်တိုက်ကျွန်းနေတာမဟုတ်လားအမှန်ပေါ့တန်းကျော်ရအစွန်ရောက်မှုတွေစိတ်တုံးသွားမှမြတ်တာတဲ့လမ်းစဉ်ကိုအကောင်အထည်ဖော်နိုင်တော့မပေါ့ဒါပေါ့ကွာကြီးရဲ့အချိန်ခံခက်ခဲလေးတွေဖြစ်တဲ့ရန်ကုန်မှာကားလမ်းတွေပိတ်တဲ့ကိစ္စလေးတွေတော့မှငါကသာရင်ရောက်ချင်တယ်ငါပဲမောင်းရင်လို့မောင်းမယ် လမ်းတောင်းရင်လိုတောင်းမယ်မရရင်ဆဲမယ်ဆိုမယ်ရိုက်မယ်နှက်မယ်လို့သဘောမထားပဲလေ။အော်ငါလိုပဲအကုန်လုံးအမြင်ရောက်ချင်ကြတာပဲ။ဒီတော့ကြော်ရင်တဲ့စိတ်တွေကိုမျိုးသိပ်ပြီးတော့စီကံတိုင်းပဲသွားပါတော့မယ်လေဆိုတဲ့စိတ်မျိုးရင်မောင်းတဲ့သူတွေမှန်သမျှမွေးလိုက်တဲ့အချိန်ကစပြီးတော့ကာလန်သာပိတ်ရင်ပိတ်မယ်စိတ်မတူရတော့ဘူးစိတ်မဆိုးရတော့ဘူးအချိန်တန်ရင်လိုရာခီးကိုစိတ်ဖြောက်လက်ဖ
ลงงั้นกูมาเลยเว้ยเสียงที่ชอบมวยบุยอ่ะที่ชาวเว็บบอกว่าเขาด่าผมยังแต่แกก็กูที่จะเดียร์ท่านนั่นยิ่งอัตตาลีเพี้ยควานนั่นยิ่งยิ่งเจเน่ลูกอาจิโกตีชอบผู้ไม่แค่ตัวผู้บอกว่าเอาไปเช่นกูรู้อัตตาสิ่งเดียวนี้มีแต่เนี้ยหรอวันนี้เอามาเว้ยกูรู้ดูน่าเต็งยิ่งหัวเราะกูจะเปียมันไม่ตีหรอกเขี้ยบาลาเช่นดูน่าดีเยอะกันเลย ลูน่าอาจจะมาโอ้โหลูน่าไม่เลยลูน่ามาไปเลยมีมังจีนั่นเลยโอ้โหเสียงมังไม่ส่วนเลยทำหูดีหูเลยเอ๊ะตะคุชี่เหรอวะโอ้ตลอดวันเราตระหนี่ได้ไหมลูน่าติงจีนเนี่ยมาติดมังหูเท่าไรเลยงาจ้าอะไรดีกว่าเขาเด็กกูได้ยินลูน่าติงจีนสุดเลยก้าวไปอยู่บีโร่เตรียมเงินติดเด็กกูเตะกันบุเร่อะไรลูดูเลยเอาแต่ละเสด็จดีกูเชื่อไม่พอเลยยังยังจีเลยเดียว เอ้ยงั้นดูดูยี่อุปมาตะคุลีรอเปียบปีจีนเนี่ยกว่าไหนงั้นเรื่องที่คุณจะมากว่า
Eri nengang eliha mule itu muda lau be, aje hulsi ba. Tapi me, nengang dan nengang masih ame inga yadine. Alung ne abis tu, kau si dale. Tanah saya di di si de, tiaw beri si de, tiaw yang si de, he tanah si de, cokan le si de. Eri tapi me, eri nengang dah alung ha, tiaw beri tu liza lina ja. Jiro tiaw suai kanyare tu yelu, tiaw ma masih gebu. Nampi Tiada kan masih gay budulu, acuh kan ni gule, tiada mah, mayau fubu deli. Kemana nengen ni ya, kuapan? Nengen jah ghost big sura, sahih sia, hebu ya. Tare, kau kau kalau suri ni rumah ni roti bida bah. Okay. Kumu ni bi, siapa tapi tu mayau nengen ni? Mereje cendera bi. Anak si dah tu mian di, ubri ku nanti ni. Elo, ngapio je naro, ubri ha, ubri sura yang damu si ku si ni ame. Tiada kaimado ubri sura si ku si ame. Luda alogu, ubri ga cokai me. Luda aloga ubri ku macho pau ye, ubri ha tu ne patte lazia bahjau ma ku masiro huli. Kuna jono lu tinggal dore. Kalau ni kalau ni kalau ni baru tu mai uli ku coba ni kejaran tu. Enam hari kuah, soya ni biru sura. Let tiga tak kuat, let pawan ni let pemulu we. Apa yang la iba, tiada ni le kuah. Let pawan ka cici bau sok tak bama, let pemulu ka ane tu ni dulu biru le silung bama. Soya le agau meli, oh lemak lenyu lek le. Let the jewel, let the. Eh, Susie, you know who the boy you are. Eh, so ya are going, be do the assembly, chum with me. Then you may junk and me, baby, boy. Hold on, Lydia, hold on, Lydia. Eh, don't call on my beauty. A so ya, she, ma'am, Mattia, uncle, be later, thank you, fit on, choose a bame. Dido, don't be do the gale, over they go, mature pocket address. Umari melulu tadi pihon kucing tiarui kucing sah tiarui gu mimi ya ya cokai bi tenten jamai soye soye biru biru lekwe pantai gu yang kene jadi bosya. Kesian dia sang, lusi na mami dah ne pergi tu pergi dari season tersebut. Ajar mian nuzul biasa season una senget arabase. Macam mana RFA tenung ni ni radio ni Facebook dia tolong mu season ni pisau maromase. RFA ni mawai season ni go ni mawai website je de www.rfa.org/bamis ne RFA Facebook sana nari macam si una senai mare. Saya dah bebo lure soino email ni saka bamis@rfa.org biasa barase. RFA season ni gua cuci una senjaya perita dekau jadi tuh siapa eh? Tiga ni na season mah tawingan air daun ni cipi, cuma tersuang ni mati ni senu gua buat ada ni api kejala mah. RFA perita ni alam mingla ni ajan cipa sih. Have been listening to Radio Free Asia. This is Radio Free Asia.